နောက်တစ်ခုကပါလဲဆိုတော့ cross section ဆိုတဲ့ modifier လေးကိုပြောမယ်ဒါကအသုံးများသလားဆိုတော့အရန်တော့မများဘူးအဲ modeling နေမှာသူဒီတနေရာမှာအထောက်အကူပြုပေးလာလိမ့်မြက်ခင်းမြင်ဂုံးဝင်လေးပဲဆိုပါစို့မြေကမှုလေးလိုဟာမျိုးလေးအဲ့ဟာလေးကနေသူကဘယ်နေရာမှာတွေ့ဖို့များလဲဆိုရင် golf queen လိုဟာမျိုးပေါ့နော်သူကရေပြေညီကနေတဖြည်းဖြည်းချင်းလေးတက်သွားပြီးတော့မှအပေါ်မှာကျတော့ပြန်ပြီးရေပြေပြန်ညင်သွားတယ်ဟုတ်ပြီနော်မြေပြင်ကပြန်ပြူသွားတယ်အဲ့လိုဟာမျိုးလေးမှာဆိုရင်သူကဘေးအနားလေး white နေတဲ့နေရာလေးတွေပဲသူကဒီလို slant လေးဖြစ်တာပေါ့နော်ဒီတောင်ကုန်းလိုဟာမျိုးလေးအဲ့ဟာမျိုးလေးတွေမှာဆိုရင်သူဒီကောင်လေးနဲ့ဒီ function လေးနဲ့ဆွဲရတာကောင်းတယ်အဲ့တော့တခြား poly modeling နောက်ပိုင်းမှာတကယ် modeling စစ်ပေါ့နော် additive poly modeling နဲ့လုပ်လို့ရသလားဆိုရတယ်သို့တော့ဟိုကောင်မှာလုပ်ရင်မလိုလားအပ်တဲ့ polygon တွေကများလာနိုင်တဲ့ဟာမျိုးရှိတယ်အဲ့ဒီခါကျရင်ဒီ function လေးကိုသုံးရလိမ့်မယ်အဲ့တော့လောဆယ် pizza နဲ့တွားလိုက်မယ် drag type ကိုဒါလောဆယ်မြေကုန်းလေးတစ်ခုဆွဲကြည့်အောင်ပေါ့နော်โอเคပြီးရင်ဒီကောင်နှစ်ခုဆက်နေတဲ့နေရာလေးကို smooth ပြန်ထားလိုက်မယ်ဆိုပါတော့ဒါကောက်ကွင်းလေးလို့ပဲသဘောသတ်မှတ်လိုက်ပါနော်ဟုတ်ပြီသူ့ကိုလောလောဆယ်တစ်ခုလည်းပဲထားခြင်းဒါကြီးလောလောဆယ်ဖျောက်ခြင်းနဲ့ဆိုရင် iso လေးလုပ်လိုက်မယ်နော်ဒီဟာလေးကိုနှိပ်လိုက်မယ် iso လေးနှိပ်လိုက်မယ် perspective ဟုတ်ပြီအဲ့တော့ဒီကောင်ကဘာဖြစ်လဲဆိုရင် line ပဲရှိအောင်မယ်နော်အဲ့ထဲကနေအခုဘာလုပ်ချင်လဲဆိုတော့ segment ကို sorry ဒီ sp line level ကိုဝင်တယ် select မှတ်တယ်ပြီးရင် outline ထုတ်မယ်အဲ့တော့ outline ကိုအခုတော့ဘာလုပ်မလဲဆိုအပြင်ကိုထုတ်လိုက်မယ်လို့ oh sorry အတွင်းကိုထုတ်လိုက်မယ်လောလောဆယ်ဟုတ်ပြီနော်အဲ့တော့အဲ့လိုမျိုးထုတ်လို့လည်းရတယ်လို့ scale နဲ့ shift နှိပ်လိုက်မယ် shift နှိပ်ထားရနော် scale နဲ့ဒီလိုမျိုးလုပ်မယ်ဆိုရင်ရတယ်ဟုတ်ပြီနော်အဲ့တော့တခုပဲဘာကွာသွားလဲဆိုတော့ scale လုပ်လိုက်တဲ့အတွက်ဟို copy ပေါ့နော်နောက်ထပ်ကလုံးတစ်ခုပွားလိုက်တဲ့သဘောပဲသို့တော့ဘာဖြစ်သွားလဲဆို shift နဲ့နှိပ်လိုက်တဲ့အတွက်မှာဒီနေရာမှာဘာဖြစ်သွားလဲနှစ်ခုထပ်သွားရရှိတယ်ဟုတ်ပြီနော်အဲ့အမျိုးကိုကလိုလို့ဆိုဘလို့ချင်းဆိုရင်ဘာနဲ့ပဲသွားလိုက်မလဲဒီ outline နဲ့ပဲသွားရအောင်ခုလိုလို့ဆိုဒီလောက်ထားခဲ့မယ်နောက်ထပ်ပြီးတော့ outline တစ်ခုထပ်တိုးမယ်နောက်ထပ်တစ်ခု outline နောက်ထပ်တစ်ခုထပ်တိုးလိုက်မယ်ဟုတ်ပြီလောလောဆယ်ဘယ်နှ line ရပြီလဲဆို4 line ရပြီဟုတ်ပြီနော်တစ်ခုသတိထားမှာသူတို့ဒီတစ်ခုနဲ့တစ်ခုထိနေလို့အဆင်မပြေဘူးအဲ့တော့ဟုတ်ပြီဒါဒီမှာကြည့် top view မှာကြည့်ရင်ဒီလိုမျိုးပေါ်လိမ့်မယ်နော် front view မှာဆိုရင်မဖြစ်မလဲသူကတစ်ချောင်းနဲ့ပဲ level တစ်ခုလေးပဲပြနေလိမ့်မယ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်အရင်ဆုံးဘာလုပ်ရမလဲဆိုတော့ cross section ဆိုတာမကြည့်အောင်ဒီ point လေးတွေကိုလိုက်ပြီးဆက်ပေးမှာနော် point လေးကိုလိုက်ပြီးဆက်ချင်တဲ့အခါမျိုးတွေမှာ cross section ဆိုတဲ့ function ကိုသုံးရတယ်အဲ့တော့လောလောဆယ် point လေးတွေအဲ့ modifier ကိုမသုံးခင်လေးဘာလုပ်မလဲဆိုရင်အခု copy လုပ်ထားတဲ့ဟာလေးတွေကို level လေးတွေလိုက်မတူအောင်လုပ်လိုက်ရအောင်နော်အဲ့တော့အတစ်ကူးထားတဲ့ဟာလေးကို select မှတ်လိုက်တယ်အပေါ်လေးကိုနည်းနည်းတင်လိုက်တယ်ခုလောလောဆယ်လုပ်နေရသည် parameter အတိအကျမဟုတ်တဲ့အတွက်ဘယ်လောက်မြင့်ရမယ်ဘာညာမပြောဘူးเนาะဘာမှမလိုဘူးပေါ့ okay ဒီမှာကြည့် front view မှာသွားကြည့်ရင်ဒါမျိုးဖြစ်သွားလိမ့်မယ်ဒါဒီ၄ခုမှာမတူညီတဲ့ height မှာရှိနေတယ် perspective နှိပ်လိုက်တယ်ပြန်သွားမယ်ဒီအချိန်မှာဒါရသွားပြီဆိုရင်အခုပြောမယ် cross section ကြောင်းစအဲ့တော့ဒီလိုဆို20စနစ်နဲ့ interpolation ရရှိနေချိန်မှာနည်းနည်း smooth မဖြစ်ဘူးဆိုရင်22ထားလိုက်မယ် okay 22ဆိုရင်နည်းနည်းပို့ပြီးတော့များလာပြီဟုတ်ပြီနော် smooth ဖြစ်သွားပြီအဲ့လိုမျိုး level လည်းမတူအောင်လုပ်ပြီးဆိုရင် cross section ကိုသုံးလို့ရတယ်အဲ့တော့နှိပ်လိုက်တယ် CRO cross section ဒါလေးနှိပ်လိုက်မယ်နှိပ်လိုက်တာနဲ့ဒီမှာကြည့်အောင်သူ့မှာ vertex လေးတွေရှိဟုတ်တယ်နော် vertex နေရာလေးတွေ vertex ဒီအကုန်လုံးကိုသူက auto လိုက်ဆက်ပြီးသွားတာ connect လုပ်ပြီးသွားတာဟုတ်ပြီ F3 နှိပ်ကြည့်အောင် shake တဲ့ပေါ်ကြည့်မယ်နော်အဲ့တော့ wireframe add faces အဲ့တော့လောလောဆယ်မှာ
သူကခွန်တိုင်းပဲရှိမယ်ဆိုလိုတာက 2D တိုင်းပဲရှိနေဦးမယ်ဟုတ်ပြီနော် F3 နှိပ်တော့ညာလဲဒီကမပေါ်သေးဘူးဘာကြောင့်လဲဆိုတော့လောလောဆယ် function က vertex လေးတွေကိုဆက်ပေးတဲ့ function ပဲရှိသေးတယ်ဟုတ်ပြီနော်အဲ့ဒီအချိန်နေမှာနောက်ထပ် modifier တစ်ခုဆက်လာမယ်အဲ့တော့ဟုတ်ပြီဒီ cross section ကဘာလဲဆို vertex လေးတွေကိုဆက်ရုံပဲဒါလေးပဲသူ့ရဲ့ function ကပြီးရင်ဒီကနေlinear တို့ smooth တို့အဲ့ဟာမျိုးကြီးလဲလောလောဆယ်ဘာမှမပြောင်းစရာပုံမှန်အဖြစ်သိမ့်မလို့ဟုတ်ပြီနော်လောလောဆယ်ဒီတိုင်းထားခဲ့မယ်အဲ့တော့ cross section ကဒါပဲ point လေးတွေဆက်ပေးတာအဲ့ဆိုရင်နောက်ထပ်သူနဲ့ဘာတွဲသုံးအောင်များသောအားဖြင့်ဘာတွဲသုံးအောင်မလဲဆိုတော့ surface ဆိုတဲ့ modifier နောက်တစ်ခုထပ်လာမယ်နော်အဲ့တော့ cross section ဒီ 2D modifier အဲ့ပေါ်မှာနောက်ထပ်ဘာတွဲရမလဲဆိုတော့ sur surface ကိုမှသူမှာ surface 3-4မျိုးလောက်ရှိတယ်အဲ့ထဲကနေဘယ်ဟာကိုပဲယူမလဲဆိုရင် surface တီးတန်းကိုပဲယူမယ်ဒီမှာကြည့်အောင်နော်ဒီမှာကြည့် surface ဘာမှသူ့ရဲ့အနောက်မှာဘာစာမှမပါတဲ့ကောင် surface ဆိုတာနှိပ်လိုက်မယ် surface နှိပ်လိုက်တာနဲ့ဘာဖြစ်သွားလဲဆိုတော့ကိုယ့်ရဲ့ဟာရပျောက်သွားတယ်တွေ့လားလောလောဆယ်ပျောက်သွားတယ်အဲ့ဒါတော့ဒီမှာကြည့်အောင် flip normal ဆိုတာလေးကိုပြန်နှိပ်ကြည့်လိုက်အဲ့တော့ဘာကြောင့်ပျောက်သွားရလဲဆိုတော့ तू ကဟိုပြောင်းပြန်လန်နေတဲ့သဘောမျိုးပေါ့နော်ဒီလိုမျိုးဖြစ်နေတာပြောင်းပြန်လန်သွားတဲ့အနေအထားမျိုးဖြစ်သွားတာအဲ့တော့အခုတော့လိုချင်တာအဲ့ပုံစံမဟုတ်ဘူး flip normal လေးကိုနှိပ်လိုက်အဲ့ခါမှာဘာဖြစ်သွားလဲဆိုတော့ဒီမှာ surface ပေါ်လာပြီဟုတ်ပြီနော် surface ရဲ့modifier ဒီသူ့ရဲ့စကားအတိုင်းပဲမျက်နှာပြင် tab ထည့်ပေးလိုက်တယ် okay ဒါရသွားပြီဆိုတော့လောလောဆယ်ဒီမှာကြည့်ရအောင် step 5ရှိရယ်ဒါလေးတင်ကြည့်အောင် path topology เนาะဒီဟာလေးမှာ step ဆိုတာစောစောလို segment နဲ့အတူတူပဲ segment တင်ပေးလေသူက smooth ဖြစ်လေပဲเนาะ default ကစောစော6လားမသိပါတယ်အဲ့တော့ဒီမှာကြည့်သူနဲလေကိုယ့်ရဲ့ဟာက smooth မဖြစ်လေပေါ့သူများလေ smooth ဖြစ်လေအများကြီးတော့မတင်ပါနဲ့လိုအပ်တဲ့လောက်လေးပဲတင်ခဲ့မယ်maybe ခုလောလောဆယ်22ထားလိုက်22ထားခဲ့လိုက်မယ်အဲ့ဒါဆိုရင်ဒီမှာကြည့်အောင် front view တွားကြည့်မယ် F3 နှိပ်ကြည့်အောင်ဒီမှာကိုလိုချင်တဲ့ခုံးလေးတော့ပေါ်လာပြီဟုတ်ပြီနော်ခုံးလေးတော့ပေါ်လာပြီအဲ့တော့စောစောကဒီ function ရပြီဆိုတော့မှစောစော cross section ကိုပြန်သွားမယ်ဘာလုပ်မလဲဒီဟာလေးကိုကစားကြည့်အောင် cross section ရဲ့ function လေးကိုဘာကြောင့်လဲဆိုဒီမှာ line တွေကအရန်တချို့နေရာတွေမှာ smooth ဖြစ်မနေဟုတ်ပြီနော်အဲ့ဒါကိုဘယ်လိုပြန်ကစားလို့ရမလဲဆိုရင် cross section ကိုပြန်သွားမယ် show and result လေးကိုနှိပ်ထားမယ်နှိပ်ကြည့်လိုက်အဲ့တော့ဒီမှာကတော့သူကအပြည့်မပေးဘူးပေါ့နော်နှိပ်လို့မရဘူးဆိုတော့အဲ့ကောင် leave it ထားလိုက်အဲ့တော့ smooth ထားကြည့်မယ်smooth ထားလိုက်တာနဲ့ line လေးတွေပုံစံမျိုးပြောင်းသွားတယ်လား linear ဆိုရင်သူက line က အတိုင်းသွားမယ် smooth ဆိုရင်တော့သူကပြည့်လေးသွားပြီးတော့လုပ်ပေးမယ်ပေါ့နော်ဘေးစားဆိုရင်တိတ် smooth နဲ့ထူးခြားမှာမဟုတ်ဘူးပုံမှန်များသောအားဖြင့်ကတော့သူ့ကိုအခုတော့သွားပြီးတော့ဟိုပြန်ပြင်ပေးစရာတော့တိတ်အများကြီးမလိုပါဘူးเนาะsmooth မှာပုံမှန်အများသောအားဖြင့်ထားခဲ့ရလိမ့်ရှိတယ်เนาะ cross section သုံးမှာဆိုရင် smooth ကိုထားပြီးရင်အဲ့ပေါ်ကနေ surface တင်မယ်ဒါဆိုရင်လောလောဆယ်ကတော့ကိုလိုချင်တဲ့မြေတောင်ကုန်းလေးရပြီဘာလိုနေလဲဆိုတော့မျက်နှာဖုံးဒီအပေါ်အပိတ်လိုနေတာမဟုတ်ရင်သူကဂျိုင်းကွက်ကြီးဖြစ်နေမယ်ဟုတ်ပြီနော်အဲ့ခါမျိုးမှာနောက်ထပ် modifier တစ်ခုထပ်တိုးလာမယ်အဲ့တော့ဒီမှာကြည့်အောင် line ပေါ်မှာပဲအခုလောလောဆယ် modifier 2ခုရှိနေပြီဟုတ်ပြီနော်နောက်ထပ်တစ်ခုထပ်တင်အောင်မယ်သူက3ခု4ခုကြိုက်တဲ့လောက်တင်လို့ရတယ်အဲ့တော့နောက်ထပ် function modifier အတစ်ကဘာပြောမလဲဆိုတော့ cap holes ဆိုတာရှိ cap cap ဆိုတော့အပိတ်ပေါ့နော်အဲ့တော့ holes ကအပေါက်တွေအဲ့တော့အပေါက်တွေကိုလိုက်ပေးတဲ့ကောင်အဲ့တော့ cap holes ဆို modifier လေးတင်လိုက်တာ ਨੇ ဒီမှာကြည့်အောင်မဖြစ်သွားပြီလေသူဒီ F4 ခဏပြန်ဖြောက်လိုက်မယ်နော်သူဒီကိုလိုချင်တဲ့ဒီမြေပြင်ကနေတက်ပြီးတော့ဂမှုလေးပုံစံဖြစ်သွားတယ်တွေ့လားဟိုမြေပြင် level နည်းနည်းလေးမြင့်သွားတဲ့ level လေးဖြစ်သွားပြီအဲဆိုရင်အခုဆိုပါတော့ဒါဒီ golf လုပ်ချင်တဲ့ field ဆိုရင်လည်း golf field ပေါ့နော်အဲ့မျိုးမှာအခုမှကြည့်
cap holes လေးတင်လိုက်တဲ့အတွက်အပေါ်ကမျက်နှာပြင်ဟော်လိုဖြစ်နေတဲ့မျက်နှာပြင်ဒီလေပိတ်သွားတယ်အောက်ကမျက်နှာပြင်လည်းတခါတည်းပိတ်သွားတယ်ဟုတ်ပြီလားအဲ့တော့ဆိုပါစို့ဒီလိုမျိုးတွန်းတက်တွေနဲ့ irregular shape ပေါ့နော်အဲ့ဟာမျိုး shape တွေနဲ့ဆွဲရမယ်ဟာမျိုးတွေမှာဆိုရင်ဒီ line ကနေစပြီးတော့လိုချင်တဲ့ shape ကိုဖော်လိုက်တယ်ပြီးရင် line ရဲ့ vertex တွေကိုဆက်ပြီးတဲ့ cross section ဆိုတဲ့ modifier လေးတင်လိုက်တယ်ပြီးမှအဲ့ဟာကိုမျက်နှာပြင်လေးတွေပေါ်လာအောင် surface modifier တင်လိုက်တယ်ဟုတ်ပြီနော် surface modifier တင်တယ်ဒါပေမဲ့အပေါက်လေးတွေကျန်နေတဲ့အတွက်အပေါက်ကိုပိတ်ချင်တော့ cap hole ဆိုတဲ့ modifier လေးကိုတင်လိုက်တာ ਨੇ လိုချင်တဲ့ဟာတစ်ခုခုကဖြစ်ပေါ်သွားပြီဟုတ်ပြီနော် so အဲ့လိုဒီလိုရသွားပြီဆိုရင်ဒါကိုလိုချင်တဲ့ဟာပေါ့အဲ့တဲမှာမပြန်ပြင်ချင်တယ်ဆိုတော့ line ကိုပြန်ဝင်လို့ရတယ်ဟုတ်ပြီနော်ဒီမှာကြည့်ဒီချိန်မှာဆိုရင် show and result ဖွင့်ထားလို့ရပြီအဲ့တော့ line ကိုပြန်ပြီးတော့ကိုလိုချင်တဲ့ပုံစံကိုပြန်ပြီးပြင်လို့ရတယ်ဟုတ်ပြီနော် okay ဒီလိုလုပ်ချင်အပြင် god fee တို့နောက်ဆုံးဟိုတောင်ပေါ်မှာရှိရတည်ရမလားလို့တွန်းလေးတွေနဲ့ဒီ pedal fees တွေအဲ့ဟာမျိုးတွေမှာလည်းဒီဟာလေးနဲ့တွားပြီးတော့လည်းဆွဲလို့ရနိုင်တယ် okay အဲ့ဆိုရင်နောက်ထပ်တစ်ခုပြောမယ်နော်ဒီ cross section အကြောင်းပြန်သွားမယ် cross section မှာ rules လေးတစ်ခုရှိတယ်နောက်တစ်ခုနဲ့ထပ်ဆွဲကြည့်အောင် circle ဆွဲလိုက်ပြီနော်လောလောဆယ် circle ဆွဲလိုက်ပြီသူ့ right click editable sp line ပြောင်းလိုက်တယ်နည်းနည်း smooth ဖြစ်အောင်လို့ set နှစ်ထားလိုက်တယ်ပြီးတော့မှ sp line level ကိုဝင်တယ်ပြီးရင်အခု shift နဲ့အတွင်းကိုထုတ်မယ်နော်ဟုတ်ပြီဒီနှစ်ခုအနေထားမှာပဲတခါတည်း cross section နဲ့တင်ခဲ့ကြည့်အောင် cross cross section တင်လိုက်တယ်အဲဆိုရင်ဘာဖြစ်သွားလဲသူ့ရဲ့ vertex ၄ခုတခါတည်းတန်းဆက်သွားပြီဟုတ်ပြီနော်ဆက်သွားပြီဆိုရင် sp line level ကိုပြန်ဝင်တယ်ဝင်ပြီးတော့မှဒီကောင်ကို level လေးကစားကြည့်အောင်နော် okay တခါတည်းကြည့်ချင်တဲ့အတွက်စောစောက surface ဆိုတဲ့ sur okay နောက်ထပ် surface တစ်ခုတင်လိုက်တယ် surface တင်လိုက်တယ်တင်တော့ဘာဖြစ်သွားလဲသူကတွေ့လားပြောင်းပြန်လန့်နေတယ်နော်လိုချင်တဲ့ဟာအပေါ်ဟာလိုချင်တာသူကဘာဖြစ်လဲအမဲကြီးပြပြီးအောက်ကဟာအမှန်ပြနေအဲ့ခါမျိုးမှာဘယ်လိုနှိပ်ရမလဲဆိုရင် flip normal ဆိုတော့နှိပ်လိုက်ရမယ်ဟုတ်ပြီနော်အဲ့တော့ဒီလိုမျိုးလုပ်ချင်အဖြစ်လဲဒါဆိုရင်ဘာဖြစ်သွားလဲဆိုဟိုဒီမှာကြည့်အောင်တခါတလေမှာ cap holes တင်စရာမလိုဘူးဆိုရအောင်ပြောလိုက်တာပဲဟုတ်လားတခါတည်းနဲ့လေသူဒီကိုလိုချင်တဲ့ shape ကိုရနိုင်တယ်အပေါက်မပါပဲပေါ့နော်အဓိကအပေါက်မပါပဲနဲ့ရနိုင်တယ်တကယ်လို့ဒါပေါက်နေခင်နောက်တစ်ခုတစ်စင်လေးပဲထပ်တိုးရမှာစောစောကကောင်းလို့ cap hole ဆိုရဟာလေးတင်ပေးရုံပဲ okay ဒီမှာကြည့်အောင်အခု sp line level ဝင်တယ်အခုဒီမှာ show and result လေးနှိပ်ထားရတဲ့ဘာဖြစ်မလဲဆိုတော့တခါတည်းတက်မြင်ရမယ်ဆိုပါစို့ဒီမှာကြည့်အောင်အခုဒါနောက်မှထပ်ပြီးတော့ shift နဲ့ copy ကူးလိုက်တဲ့ကောင်နော်အဲ့ဒီလိုလုပ်ချင်းအဖြစ်လဲကိုက something ပေါ့နော်ဒီလိုပုံစံခွက်ကလေးမှောက်ထားတာပဲဖြစ်ဖြစ်ပေါ့နော်အဲ့ပုံစံမျိုးလုပ်လို့ရနိုင်တယ်အဲ့တော့ထပ်ပြီးတော့ scale to ယူလိုက်တယ်ပြီးရင်ဒီထဲကနေပဲနော် sp line level ကနေ shift နှိပ်ပြီးတော့ထပ်ကူးကြည့်အောင်အခုဒီမှာနောက်ထပ်3ခုမြောက် sp line ထွက်လာပြီအဲ့တော့ဒီကောင်ကိုဘာလုပ်မလဲဆိုတော့ထပ်တင်မယ်ဆိုရင်နောက်ထပ် shape တစ်ခုရလာနိုင်တယ်ကြီးမယ်ဆိုရင်ဒါမျိုးဖြစ်မယ်ဟုတ်ပြီနော်ဒါမှမဟုတ်ရင်သေးမှာဆိုရင်သူဒီ0သူ့ရဲ့ original level ထက်ညော့သွားတာ ਨੇ ပြဿနာဒီမှာတက်လာပြီတွေ့လားဆိုလိုတာကသူဒီအောက်ထဲဒီဆက်သွားခွင့်မပေးဘူးပေါ့ဒါလောက်မှပဲထားမယ်ပြီးရင်ဒီမှာကြည့်ဆိုပါစို့ကိုရတခုခုရဲ့အဖုံးလေးပဲဖြစ်ပေါ့နော်အဲ့ဒါမျိုးလေးတွေဆွဲခြင်းတဲ့အခါမျိုးတွေမှာဆိုရင်ဒီကောင်လေးနဲ့တွားပြီးတော့လဲဆွဲလို့ရတယ်နောက်ထပ်ပြီးတော့ copy ကူးလိုက်တယ်ကူးပြီးရင်နောက်ထပ်ပြီးတော့ပြန်ပြင်လို့ရသေးတယ်ဟုတ်လားအဲ့တော့
cross section ရဲ့သဘောကဒီမှာ F4 နှိပ်လိုက်မယ် cross section ရဲ့သဘောကသူ့မှာရှိသမျှ vertex တွေကိုသူအလိုက်တင်လိုက်ပြီးတော့ဆက်ပေးမယ်ဒါလောက်ပဲသူက function ကလုပ်တယ်ညနေပြင်ပေါ်ခြင်းနဲ့ဆိုရင်တော့ surface modifier ကိုတင်ပေးရမယ်လိုအပ်တယ်အပေါက်လေးတွေပါနေတယ်ဘာညာဆိုရင်စောစောလို့ဒါကတော့ရှင်းနေတာပေါ့နော် circle perfect circle ဖြစ်နေတဲ့အတွက်သူဒီအပေါက်မပါတော့ခုနလိုဒီလို complicated ဟာမျိုးတွေမှာဆိုရင်အပေါက်ပါလာလိမ့်မယ်အဲ့ခါကျရင် cap holes ကိုထည့်ပေးရမယ်ဟုတ်ပြီနော်ဒီမှာကြည့်အောင်တစ်ချက်ပြန်သွားမယ်နော် surface မှာဆိုတော့ steps ကို22ထားခဲ့တယ်နော် steps ကို22ထားခဲ့တော့ဒီကောင်ကအရန်များနေတဲ့ဟာမျိုးရှိတယ်အဲ့တော့ steps ကိုထပ် short ကြည့်အောင်10လောက်ထားကြည့်အောင်ဒီမှာကြည့်သူကဘာဖြစ်သွားလဲစောစောလောက်ပိုလီကိုမများတော့ဘူးပိုလီကိုမများတော့ပဲနဲ့ဘာဖြစ်လဲဆိုတော့အတွန့်segmented တွေဖြစ်သွားတာပေါ့နော်အဲ့တော့ဒါကကိုယ့်ရဲ့ requirement ပုံမူတည်ပြီးတော့ကိုက smooth လိုချင်သလားအဲ့လောက်အများကြီးထည့်ဖို့စက်ကောလက်ခံသလားဆိုတဲ့ဟာပုံမူတည်ပြီးတော့ဒီ surface ရဲ့ segment steps level ကိုကြိုက်တယ်လို့တင်ခဲ့လို့ရတယ်ဟုတ်ပြီနော် okay ဒါဆိုရင်အခု cross section ရဲ့ surface ရဲ့ cap holes ရဲ့အဲ့သုံးခုပေါင်းပြီးတော့လောက်ရတဲ့ function လေးကိုသိသွားပြီ okay ဒါလေးတွေကအိမ်စာကြီးဖြစ်လာမှာနော်စမ်းကြည့်ရမယ်ဘယ်နေရာမှာဘလို့လုတ်တော်ညာလဲမရဘူးဆိုတဲ့ဟာမျိုးဆိုရင်အဲ့ဒီဟာလေးတွေကိုတခါတည်းချပြီးတော့ရေးထားတို့ထားပေါ့ဒါမှမဟုတ်ခုလိုနောက်ထပ် session မှာအဲ့ဒါတွေကပြန်ပြီးတော့မေးရမယ့်ဟာမျိုးတွေ